Trend episode sekarang ini masuk ke fashion soalnya cukup bawa mesti bawa fashion go design ka segmen saja bawa dia. Di dalam video jono fashion go ada mewah jauh macam ni. Bicara macam ini no, T fabric fashion design soalnya bicara dengan jam soalnya jono news obi jomari. Aku jono di ni masuk ini di jam mah di nyata jauh ke video fashion lokal ini mah lulus soalnya. Awin jenis itu jadi ramai fashion designer lawliari, layari itu aku macam ini, macam ini, macam tu macam ni, alamna minyak yang ramah macam ni. Di February Fashion Design School ya founder apa? Dengan di tahun lalu ni mana tahun sesi pon, na tahun sesi laut ya sabio di tahun apa? Dengan aku dengan kalau soin lo lini jolak si bi pon, okay. Aku dah soin jauh le laut tu dia amya pon, kalau ni dua. Nanti aku dah cina dulu dengan sempoi le laut bepi desi. Achi kan ni bio ni malu sih mah, sebenarnya ready made bono, nampi bio teman ting, bahasa zaman dengue ni tisi barai, nampi fashion le suai sih bono, le design suai le hari tisi barai sih ha. Pemain dengue bono, achi kan dengu sebenarnya dengue tu suai no, ceru sih mah, di tenaga lah, nala ni beli lah bono, tiga lu bahasa zaman dengue suai no, si lah ni tenye tisi barai ha. Okay, di ceru tenaga mah. Cikgu ni sabio seni mana seni cikgu ni sabio, kono di asensi mana tenjam hui si dia, lo layak dapat le cek pekoh jemai. Tenjam ni aga ni ni go awal mula, kamu mesti gaya le mana, dynamic session awal apa. Tenjam sendo aro nenek je je kapi dia dua mana, kau ye nebe ma, awam ni designer di cipta zi lo, di cia dia ni semua orang dambi bai si. มาสั่งเลือกทุกเดือนเช่นนะเนี่ยลีลาเดียวกับเมียลายบ้านเนี่ยเชื่อรู้ที่ดีไซน์นาจินยาเยอะสุราลีลาลงกงมาบุปุยกูมาอินพรีชิงออร์ดิทเรมาลุที่เชื่อจะจ้าลูกบ้านเนี่ยจินยาท่านาโรที่ครูทำเยอะบ่เนาะที่เช่นทั่วไปในเนี่ยเช่นจ้าอินจินยาท่านาวิดีโอเลยได้ใช้เพื่อเดี๋ยวเช่นค่ะใช้เพื่อเต็มไปเพื่อเดี๋ยวบ่เนาะโอเคค่ะ ดีไซน์นับเป็นยังไงก็บ่เนาะกูกูรายเลยยังวาดนับบาบิโอแต่สลินนี่เทียนนี่บิโอดีไซน์นับเป็นยังไงก็ติงเงียบ่เนาะอันนี้ดูกูใช้ทีเลยกูว่ากูใช้ดีไซน์เนี่ยเบียร์นี่บิโอสปูดิ้งเบียร์มีตาสูเลยชีเอบ่เนาะอันนี้เราเลือกเจอชนะค่ะ เนชั่นเล่นเราพอว่าเลยดีไซน์อันเนชั่นเล่นมาโอเคครับจำได้ไหมเจ้าแม่มาจำได้ไหมครับเป็นยังไงมาเรื่องวิดีโอสปาทีนี้จำไปที่ฟาร์มเกย์กราดูเอชันเซอร์มานี่เนี่ยแฟชั่นโชว์มาเราเอ็มซีนี่เนี่ยตามอยู่ไปถ่ายแบบเนี้ยโอเคครับเราที่เพื่อนมาจำได้ไหมครับไปเนี่ยโปรดักชั่นไปเราเมื่อมาดูโปรดักชั่นในวิดีโอเนาะตามอยู่ไปถ่ายแบบเนี้ยจะคุยไปมาสุดเลยที่กูอารมณ์ครูเรียนตอนนี้เป็นยังไงบ้างเนาะอารมณ์ชิชูโลยาเอาน่าที่จะเ
မှာပေါ့နော်အဲဇန်နဝါရီလ5ရက်နေ့မှာစပြီးတော့မှဒီတင်တန်းကိုစတက်ဖြစ်တယ်ပေါ့နော်စဖွင့်တဲ့တင်တန်းလေးမှာစတက်ဖြစ်တယ်အဲတခြားဟို class တွေတော့အများကြီးပေါ့နော်ဒါပေမဲ့အဲကိုရဲ့အချိန်နဲ့ပေါ့နော်ကြိုက်ပြီးတော့မှအဲဗုဒ္ဓဟူးကျက်တာပြီးတောက်ကြ3ရက်ပေါ့နော်ဒီတင်တန်းလေးကိုတက်ဖြစ်တက်ရောက်ဖြစ်ခဲ့တယ်ဘာဖြစ်လို့ဒီတင်တန်းကိုရွေးချယ်ဖြစ်ခဲ့လဲဆိုတော့အဲညီမအနေနဲ့ကဒီကိုဗစ်ကာလမှာဆိုလို့ရှိရင် online class ကြီးအများကြီးအဲလိုက်ပြီးတော့ join ပြီးတော့လေ့လာတယ်ပေါ့နော်ဒါပေမဲ့အပြင်မှာလက်တွေ့အလိုမျိုးတင်တန်းအရင်တက်ချင်ခဲ့တယ်တက်ချင်ခဲ့တဲ့ခါကျတော့ဒီ fabric ကဖွင့်နေပေါ့နော်ဒီအဲတင်တန်းလေးကို online အနေနဲ့တစ်ဆင့်တွေ့ရပေါ့နော်တွေ့တဲ့ခါမှာစိတ်ဝင်စားပြီးတော့ကိုရဲ့အဲကိုတက်ထားတဲ့အရင်တက်ထားတဲ့ဂျပန်စင် CM နီးနေပဲပေါ့နော်အဲတင်နေဆိုတော့ဒီတင်တန်းမှာ
join ဖြစ်လိုက်တယ်ဗောနော်ဒီချေကလည်းဒီချေရဲ့online ဟိုပညာဒါနလေးတွေလည်းဟိုကြည့်ပြတယ်ဗောနော်ကြည့်ပြတဲ့အခါကျတော့အဲ့ဒီမှာဒီချေသဘောကျပြီးတော့မှာဗောနော်ဒီတင်းနှန်းကို join ဖြစ်တာပါလို့ဒီတင်းနှန်းကဟိုစတတ်တာကတော့ညီမအနေနဲ့ဆိုလို့ရှိရင်အရင်တော့ဆိုရင်လက်မနီးနေဗောနော်တက်ထားပြီးသားဖြစ်တယ်ဒါပေမဲ့ဒီ CM နီးနဲ့ပြန်ပြီးတော့တက်ချင်တယ်ဗောနော်တက်ချင်တဲ့အခါကျတော့ဒီချေနဲ့ join ပြီးတော့တက်ဖြစ်လိုက်တယ်ဗောနော်တက်ဖြစ်လိုက်တဲ့အခါကျတော့ဒီတင်းနှန်းကိုတိုက်ရအမတို့ဒီဒီတင်းနှန်းမှာသင်ကြားရတဲ့ဘာသာရပ်တွေကတော့ဒီအခြေခံကနေစပြီးတော့ဗောနော်အစင်မြင့်အစင်မြင့်တန်းနေအကုန်ဒီ wedding နေရောအစအဆုံးဗောနော်အဓိကတော့မနေနဲ့သင်ကြားကြတော့ဒီ wedding ဘိုင်းဗောနော် wedding ဒီ time သိမ်းနေပါတယ်အဲ့ဒါလေးအရင်တက်ချင်တဲ့ခါကျတော့သင်ပြတဲ့ဗောနော်ဒီ chair ကလည်းအသင်ပြအရင်ကောင်းတဲ့ခါကျတော့အခုတန်းတန်းတက်ပြီးသွားတဲ့အချိန်မှာအရင်ကတော့ကိုချုပ်တာဒီ pattern ဘိုင်းနေသိပ်ပြီးတော့အဆင်မပြေခဲ့ဘူးပေါ့နော်ဒါပေမဲ့အခုချိန်မှာတော့ပတ်တမိုင်းတွေအဓိကနားလဲပြီးတော့အကောင်းဆုံးချုပ်နိုင်တယ်ပေါ့နော်အဓိကဆက်ပြီးတော့မှကိုကြိုးစားရင်ကြိုးစားသလောက်ဒီဒီဇိုင်နာပညာရက်ကအများကြီးလဲတင်စရာကြီးလဲအများကြီးရှိသေးတဲ့အခါကျတော့ဒီထက်ဆက်ပြီးတော့မှကြိုးစားပြီးတော့မှအကောင်းဆုံးရည်တည်ပါခြင်းနဲ့ပေါ့နော်ချီကျူးခြင်းတာတစ်ခုရှိပါတယ်ဟုတ်လဲဆိုတော့ကျွန်တော်တို့ဒီဇိုင်နာတင်တန်းဆင်းပွဲတွေတော်တော်များပေါ့နော်အဲဆိုရင်မော်ဒယ်တွေရရှောက်တယ်ဒီဇိုင်နာတွေကအင်ကြီးတွေချုပ်ကြတယ်ဒါပေမဲ့ဒီနေ့ပွဲမှာထူးထူးခြားခြားလေးပေါ့ဒီဇိုင်နာတွေကကိုယ်တိုင်လဲချုပ်တယ်ကိုယ်တိုင်လဲကက်ဘော့တွေရှောက်ကြတယ်ဆိုတဲ့အခါကျတော့တကယ်ပေါ်မှာဟိုဘယ်လိုခေါ်မလဲထူးစဲလေးလေးဖြစ်တယ်ကျွန်တော်တို့လည်းပျော်စရာလေးကောင်းတယ်သူတို့ရဲ့ talent ပေါ့နော်ဒီပြောမယ်ဆိုရင်တော့ဒီဒီဇိုင်းနဲ့ပတ်သက်ပြီးတော့ talent တစ်ခုလည်းနေမကဘူးဒီတခြားသောအနုပညာနဲ့ပတ်သက်တဲ့ဒီ hidden talent လေးတွေပါကျွန်တော်တွေ့ရတဲ့အတွက်ကိုတကယ်ပေါ်မှာဝမ်းသာမိပါတယ် congratulations နော်ဟုတ်ကဲ့မလို့မျိုးပေါ့နော်ဒီဒီဇိုင်နာပညာကိုသင်ကြားချင်တဲ့သူတွေပေါ့နော်အများကြီးပို့မှာအခုခင်မှာဆိုရင်အများကြီးလေးလာကြရတယ်အများကြီးပဲပေါ့နော်အင်တာနက်မှာသင်တန်းတွေအများကြီးပဲခေါ်နေတာပေါ့နော်ကိုယ်ကြီးလည်းအဲ့ထက်ကနေကိုယ်နဲ့ใกล้ညီမဲ့သင်တန်းမျိုးအကောင်းဆုံးရွေးချယ်ပြီးတော့မှတက်ကြတာပေါ့နော်ဒါပေမဲ့ဒီလိုသင်တန်းတွေတက်လို့ဒီသင်တန်းကကောင်းပါတယ်လို့ကိုကဖိတ်ခေါ်ပေးမယ်တခြားသူတွေအတွက်ကတော့အဲအဆင်ပြေချင်လဲပြေမယ်မပြေချင်လဲမပြေဘူးပေါ့နော်ဒါပေမဲ့အကောင်းဆုံးအဲကိုကဆက်ပြီးတော့မှလေ့လာအောင်ကိုတောင်းမယ်ပေါ့နော်ဒီဇိုင်နာပညာရဲ့ဆိုတာလေးလာရင်လေးလာတလားအများကြီးပဲပေါ့နော်အခုခေတ်ကလည်းမျိုးမျိုး trend ဖြစ်နေတဲ့ design တွေအများမျိုးဖြစ်နေတဲ့အခါကျတော့ပေါ့နော်ဆက်ပြီးတော့လေးလာပြီးတော့မှအကောင်းဆုံးကြိုးစားသွားရင်တော့နေရာတစ်ခုတော့ရောက်မှာပါရှင်ပါအားကြီးကြီးဒီမှာလေးကျေးဇူးတင်ပါတယ်